hello အားလုံးမင်္ဂလာပါ MITDC official YouTube channel မှာကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သင်ခန်းစာကတော့ကျွန်တော်တို့တွေကွန်ပျူတာမှာ Viber အသုံးပြုရှင်နေဆိုရင်ဘယ်လိုမျိုးdownload ဆွဲရမလဲဘယ်လိုမျိုး install လုပ်ရမလဲဆိုတဲ့သင်ခန်းစာကိုကျွန်တော်ဒီ video သင်ခန်းစာ file လေးထဲမှာရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့တော့မှာကြတော့ဒီ Google ပေါ့နော်ဒီ Google ကိုGoogle page ကိုနေပြီးတော့အရင်ဆုံးဝင်ပါမယ်เนาะ Google မှာနေပြီးတော့ကျွန်တော်တို့က Viber ဆိုပြီးတော့ရိုက်ချပေးရမှာဖြစ်ပါတယ် VIVR Viber เนาะ Viber ဆိုတဲ့စကားလုံးကိုရိုက်ချလိုက်လို့ရှိရင်ကျွန်တော်တို့က Viber for PC Viber app Viber download ဆိုပြီးတော့ပေါ်တာပေါ့เนาะအဲ့မှာ Viber for PC ကိုနှိပ်ရင်လေးရတယ် Viber for PC ကိုနှိပ်လိုက်တဲ့အခါမှာကျတော့ဒီမှာ download Viber ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီဘက်မှာကိုကကွန်ပျူတာအတွက်အသုံးပြုမှာဖြစ်တဲ့အတွက်ပေါ့နော် download for Windows ဆိုတဲ့ဒီခလုံးလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒါက Windows အတွက်ပေါ့နော်နောက်တခြားလူတွေကြတော့ဒီမှာApp Store ရှိမယ် Google Play ရှိမယ်ပေါ့နော်ဒါကြတော့ဖုန်းနဲ့ပတ်သက်ပြီးတော့အသုံးပြုမဲ့လူတွေကြတော့ဒီကနေပြီးတော့ကျွန်တော်တို့က down ပေးရမှာဖြစ်ပါတယ်အရင်ဆုံးdownload for Windows ကိုကျွန်တော်တို့ကမလုပ်ခင်မှာအရင်ဆုံးဒီကိုရဲ့ဖုန်းကနေပြီးတော့ကျွန်တော်တို့တွေဘာကိုသုံးတာလဲကျွန်တော်တို့ကဥပမာဟိုပါပေါ့နော်ဒီ iOS သုံးတယ်ဆိုရင်တော့ iOS မှာဆိုရင်ဒီမှာGoogle Play ကိုနေပြီးတော့ဝင် down ပေးရမှာဖြစ်ပါတယ်နောက်iOS ရှိမယ်Windows ရှိမယ်ပေါ့နော်ကိုက Windows ဆိုရင်တော့ဒီဘက်ကနေပြီးတော့ခလုံးလေးကိုနှိပ်ပြီးတော့ down ပေးရမယ်ကိုက Android အတွက်ပဲဆိုရင်တော့ Android နဲ့ပတ်သက်တဲ့ဟာလေးရှိတာပေါ့နော်ဒါက Android ဖုန်းတွေအတွက်ဆိုရင်တော့ Google Play Store ကနေပြီးတော့ဝင် down လို့ရတယ်နောက်တစ်ခုကဒီဟိုပါပေါ့နော်ဒါ iPhone တွေအတွက်ဆိုရင်တော့iPhone အတွက်အသီးသန့်ပေါ့နော်ဒီဘက်မှာဝင်ပြီးတော့လေ download ဆွဲလို့ရပါတယ်ကျွန်တော်ကအရင်ဆုံးဒီဖုန်းမှာနေပြီးတော့ Viber ထည့်ထားပြီးသွားပြီမို့လို့ပေါ့နော်အရင်ဆုံးဖုန်းမှာ Viber သွင်းထားပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကကွန်ပျူတာထဲမှာအခု install လုပ်ပြမယ် download ဆွဲပြမှာပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကဒီဘက်မှာ download for Windows ဆိုတဲ့ခလုံးလေးကိုနှိပ်လိုက်ပါ download for Windows ဆိုတဲ့ခလုံးလေးကိုနှိပ်လိုက်တဲ့အခါမှာဒါကြတော့ကျွန်တော်က down ထားပြီးသားမို့လို့ပေါ့နော်ဒီလိုပုံစံမျိုးပေါ်နေတာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့က download ဆွဲလိုက်ပေါ့နော်ဒီဘက်ကခလုံးလေးကို download ဆွဲလိုက်ရင်ရပါပြီကိုဘယ်နေရာမှာတင်ထားမလဲပေါ့နော် download ဆွဲတဲ့အခါမှာကိုကဒီကွန်ပျူတာထဲမှာတင်ထားမယ်ဆိုရင်ဒီကွန်ပျူတာမှာဆိုရင် C drive ရှိမယ် D drive ရှိမယ်နောက်ပြီးတော့ E drive ရှိမယ်ပေါ့နော်ဒီနေရာထဲမှာလည်းတင်လို့ရတယ်လို့သူက download ထဲမှာလည်းတင်လို့ရတယ်ကျွန်တော်ကတော့အခုလက်ရှိဒီ desktop ပေါ်မှာပဲကျွန်တော် download ဆွဲထားတာပေါ့နော် download ဆွဲထားတယ်ပြီးရင်တော့ဒီ download ဆွဲထားတဲ့ file ပေါ့နော် setup file ကို Viber setup file ကို double click နှိပ်ပြီးတော့နှစ်ချက်နှိပ်ပြီးတော့ run လိုက်တာပေါ့နော်နှစ်ချက်နှိပ်ပြီးတော့ run လိုက်တဲ့အခါမှာဒီလိုပုံစံမျိုးဘောက်လေးတစ်ပေါက်ထည့်ကြလာမှာပေါ့နော်အဲ့မှာ install ဆိုတဲ့ခလုံးလေးကိုထည့်နှိပ်ပေးရမှာဖြစ်ပါတယ်နော် install ဆိုတဲ့ခလုံးလေးကိုထည့်နှိပ်ပေးလိုက်တဲ့အခါမှာဒီလိုပုံစံမျိုး installation process လေးသူကပြပေးမှာဖြစ်ပါတယ်နော်ကဲဒါဆိုရင်ဒီမှာ 100% ပြည့်တော့တဲ့အတွက်ပေါ့နော် Viber ဆိုတဲ့ application ကကျွန်တော်တို့ရဲ့ကွန်ပျူတာမှာသူကရောက်နေပြီဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့တွေဒီကွန်ပျူတာမှာဒီလိုပုံစံမျိုးပေါ်လာပြီဆိုရင်တော့ဒီကျူရာကုတ်လေးကကြတော့ဖုန်းထဲနေပြီးတော့ကျွန်တော်တို့ကအလုပ်ရှိတ်ဆက်ပေးရတာပေါ့နော်ဖုန်းမှာဆိုရင်ဆိုရပါတော့ကျွန်တော်တို့ကကိုယ့်ရဲ့ဖုန်းထဲမှာ Viber ထည့်ထားတယ်ဆိုရင်ဒီလိုပုံစံမျိုးလေးကိုတွင်းမြင်ရမှာဖြစ်ပါတယ်ကိုယ့်ရဲ့ဖုန်းထဲကိုဝင်ကြည့်လိုက်ပေါ့နော်ဝင်ကြည့်ပြီးတော့ကျွန်တော်တို့မှာ home ဆိုတာရှိတယ်အဲ့ home ကိုhome မှာဒီအောက်ဘက်မှာပေါ့နော်တယောက်နဲ့တယောက်တော့မတူဘူးဒီဘက်မှာဆိုရင် setting ရှိတယ်call ရှိတယ်ပေါ့နော်အဲ့မှာဖုန်းရဲ့အောက်ဘက်မှာဝင်ကြည့်လိုက်ပါနော်နောက်တစ်ခုက explore ရှိမယ်နောက်ပြီးတော့ more ဆိုတဲ့ခလုံးလေးတစ်ခုရှိမယ်နော်အဲ့ more ဆိုတဲ့ခလုံးလေးကိုဝင်လိုက်တဲ့အခါမှာဒီအပေါ်မှာပေါ့နော်အပေါ် downer လေးမှာဒီဘက် downer လေးမှာသူကဒီလိုမျိုးကျူရာခလုံးလေးတစ်ခုပါမှာပေါ့နော်အဲ့ကျူရာခလုံးလေးကိုကလစ်တစ်ချက်နှိပ်လိုက်ပါလက်ညှိုးလေးနဲ့ထောက်လိုက်ပေါ့နော်လက်ညှိုးလေးနဲ့ထောက်လိုက်တဲ့အခါမှာသူက
camera နဲ့နေပြီးတော့သူကချိတ်ဆက်ပေးတော့တယ်ပြီးရင်ကျွန်တော်တို့တွေဒီကွန်ပျူတာမှာမြင်တွေ့နေရတဲ့ QR code ကိုတက်ချလိုက်ပေါ့နော်တက်ချလိုက်တဲ့အခါမှာသူကစကန်ဖတ်လိုက်တဲ့အခါမှာတခါတည်းဒီကွန်ပျူတာမှာနေပြီးတော့ဒီဖုန်းကရှိနေတဲ့ content တွေကအကုန်လုံးသူက automatic ဝင်တော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကချိတ်ပြပြီးတော့ပြီပေါ့နော်ဖုန်းနဲ့ကွန်ပျူတာနဲ့နေပြီးတော့စကန်ဖတ်လိုက်တဲ့အခါမှာကွန်ပျူတာမှာရှိနေတဲ့ QR code လေးကိုဖုန်းနဲ့ဖုန်းပိုင်ပါမှာရှိနေတဲ့ QR code နဲ့စကန်ဖတ်လိုက်တဲ့အခါမှာဒီလိုပုံစံမျိုးတခုမြင်တွေ့ရမှာပေါ့နော်အဲ့ဒါကဘာလဲဆိုရင်သူကဒီဖုန်းက content တွေကိုဒီကွန်ပျူတာထဲကိုအကုန်လုံးထဲမလားဆိုတော့မေခွန်းလေးပဲဖြစ်ပါတယ်เนาะအဲ့ဒီဒါဆိုရင်ကျွန်တော်တို့ကဖုန်းမှာရှိနေတဲ့များ content တွေကို contact တွေကိုကျွန်တော်တို့ကကွန်ပျူတာထဲကိုပြန်သွင်းချင်တယ်ပြန်ထည့်ချင်တယ်ဆိုရင်တော့ဒီ sync ဆိုတဲ့ခလုံးလေးကိုနှိပ်ပေးရမှာဖြစ်ပါတယ် sync ဆိုတဲ့ခလုံးလေးကိုနှိပ်လိုက်တဲ့အခါမှာဒီကွန်ပျူတာမှာနောက်ထပ်တစ်ခုထပ်ပေါ်လာလိမ့်မယ်ကွန်ပျူတာမှာနှိပ်လိုက်တဲ့အခါမှာဖုန်းမှာတခါထပ်ပြီးတော့ဒီဖုန်းမှာရှိနေတဲ့ contact အကုန်လုံးကိုကွန်ပျူတာထဲပို့မလားပေါ့နော်ပို့မယ်ဆိုရင်ဒီဖုန်းမှာလေဒီလိုမျိုး sync ဆိုတဲ့ခလုံးလေးရှိတယ်အဲ့ဒီခလုံးလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်တော့ဖုန်းမှာရှိနေတဲ့များ contact တွေအကုန်လုံးကိုကွန်ပျူတာထဲကိုသူ့အလိုအလျောက်ထည့်ပေးတော့မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒါဆိုရင်ဒါဖုန်းက contact တွေအကုန်လုံးဒီကွန်ပျူတာထဲကိုဝင်တော့ဖြစ်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့ကဖုန်းမှာအသုံးပြုလို့ရသလိုကျွန်တော်တို့ကကွန်ပျူတာမှာလည်းဒီ Viber တွေအသုံးပြုလို့ရတာပေါ့နော်အဓိကကတော့ကျွန်တော်တို့ကွန်ပျူတာထဲမှာ Viber မထည့်ခင်မှာဖုန်းမှာ Viber ရှိနေဖို့လိုပါတယ်အဲ့ခါမှာဖုန်းမှာရှိနေတဲ့contact တွေအကုန်လုံးကို Viber မှာလွယ်လွယ်ကူကူနဲ့ကွန်ပျူတာထဲမှာ Viber လွယ်လွယ်ကူကူအသုံးပြုလို့ရရှိမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးကိုကြိုက်နေတဲ့ဆိုရင်တော့ like and share လေးဖြင့်အားပေးခဲ့ဖို့လိုပါတယ်ကျွန်တော်တို့ရဲ့ YouTube channel ပေါ့နော် MITDC official ကို subscribe မလုပ်ရသေးဘူးဆိုရင်လေဒီညာဘက်တောင်းသားလေးမှာရှိတဲ့ subscribe ခလုံးလေးကိုကလစ်ချက်နှိပ်ခဲ့ပေးဖို့တောင်းဆိုပါတယ်bell icon လေးကိုလည်း all ကိုဖွင့်ခဲ့ပေးဖို့တောင်းဆိုပါတယ်အဲ့ခါကျမှကျွန်တော်တို့ကွန်ပျူတာသင်တန်းကျောင်းကနေတင်ပေးနေတဲ့သင်ခန်းစာတွေအကုန်လုံးကတငယ်ချင်းတွေမိတ်ဆွေတွေရဲ့ YouTube channel တွေကိုဝင်လာမှာဖြစ်ပါတယ်เนาะနောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ရပါမယ်ခင်ဗျာ